မင်္ဂလာပါပရိသတ်ကြီးရေတကယ်လို့များကိုတည်သွားတဲ့အခါတမလွန်ဘဝမှာကိုယ့်ရဲ့လက်ရှိအိမ်တော်ဖက်အပြင်ကိုရမ်းချစ်ခဲ့ရတဲ့ငယ်ချစ်ဦးကပါလာဆောင်နေမယ်ဆိုရင်တင်ဘသူကိုရွေးချယ်မလဲဒီနေ့မှာတော့ဒီလိုအကြက်တဲမျိုးကြုံတွေ့လိုက်ရတဲ့အမျိုးသမီးကြီးတစ်ယောက်အကြောင်းရိုက်ကူးထားတဲ့ The Junction ဆိုတဲ့ဇာတ်လမ်းကောင်းလေးကိုတင်ဆက်ပေးချင်ပါတယ်တနေ့မှာသူတို့ဇနီးမောင်နှံဟာမြေဖြစ်သူရဲ့ကလေးကြားမှခွဲခြားပွဲကိုတွားဖို့ပြင်ဆင်နေကြရင်လမ်းမှာတယောက်နဲ့တယောက်အမြဲလိုစကားများရန်ဖြစ်နေကြတာပေါ့ဒါပေမဲ့ဒီရန်ပွဲတွေရဲ့နောက်ွယ်မှာဝမ်းနည်းစရာအမှန်တရားတစ်ခုရှိနေပါတယ်အဲ့ဒါကတော့ဂျုံမှာကင်ဆာရောဂါခံစားနေရတာပါပဲလာရီကဂျုံကိုဒီအကြောင်းမိသားစုကိုပြောပြဖို့တိုက်တွန်းပေမဲ့ဂျုံကတော့ပျော်စရာပွဲလေးမှာစိတ်မညစ်စေချင်တာမို့နောက်တနေ့မှပြောမယ်လို့ဆုံးဖြတ်ထားပါတယ်ပွဲမှာအားလုံးကသူတို့ရဲ့65နှစ်ကြာခိုင်မြဲတဲ့အိမ်အောင်ရေးကိုချီးကျူးနေကြတော့လာရီဟာမုံစားရင်မတော်တဆနေပြီးလဲကျသွားပါတော့တယ်မျက်စိပြန်ပွင့်လာတဲ့အခါမှာတော့သူဟာယထာတစည်းပေါ်ရောက်နေတာကိုတွေ့လိုက်ရတယ်အဲ့ဒီနေရာဟာလူသေးပြီးနောက်ရောက်ရှိလာတဲ့တဲချက်ရှင်းလို့ခေါ်တဲ့ဘဝကူးပြောင်းရေးစခန်းတစ်ခုပေါ်ထူးဆန်းတာကအဲ့ဒီနေရာမှာလူတွေဟာသူတို့ဘဝရဲ့အပျော်ဆုံးအချိန်ကရုပ်ရည်တိုင်းပြန်ဖြစ်သွားကြတာမို့လာရီဟာလူပြိုချောလေးပြန်ဖြစ်သွားပါတယ်လာရီဟာသူ့ဇနီးဂျုံကိုအရန်တတိယနေပေမဲ့ခဏအကြာမှာပဲဂျုံဟာလည်းကင်ဆာရောဂါနဲ့ဆုံးပါပြီးအဲ့ဒီနေရာကိုရောက်လာခဲ့ပါတယ်လင်မယားနှစ်ယောက်ပြန်ဆောင်ကြတဲ့အခါမှာတော့ပြဿနာတစ်ခုကစပါတော့တဲ့အဲ့ဒီနေရာမှာဂျုံကိုလာကြိုတာကလာရီတယောက်တည်းမဟုတ်ပါဘူးလွန်ခဲ့တဲ့68နှစ်စစ်ပွဲအတွင်းမှာဆုံးပါသွားခဲ့တဲ့ဂျုံရဲ့ပထမဆုံးခင်မွန်းလူကလည်းသူမကိုစောင့်နေခဲ့တာပါအခုတော့ဂျုံမှာခင်မွန်းနှစ်ယောက်ကြာပြများရပါတော့တယ်လူကတော့သူမကိုတနေ့မှမမေ့ပဲနှစ်ပေါင်းများစွာစောင့်မျှော်ခဲ့တဲ့ချစ်ဦးသူလာရီကတော့သူမနဲ့အတူ65နှစ်ကြာဘဝကိုတည်ဆောက်ပြီးတာသမီမြေးတွေနဲ့အတူအိုအောင်မင်းအောင်ပေါင်းခဲ့တဲ့လက်ရှိခင်ပွန်းဂျုံဟာခင်ပွန်းနှစ်ယောက်လုံးနဲ့အလှည့်ကျတွဲပြီးသူတို့ဖန်တီးထားတဲ့ကောင်းကင်ဘုံတွေစီတွားလည်ကြည့်ရပါတယ်လူနဲ့အတူရှိနေချိန်မှာဂျုံဟာလူငယ်ဘဝကအချစ်တွေကိုပြန်တတိယပေမဲ့လက်ရှိဘဝကတာသမီတွေနဲ့မိသားစုအကြောင်းပြောတဲ့အခါလူကနားမလည်နိုင်ပါဘူးလာရီနဲ့ရှိနေတဲ့အခါမှာတော့သူတို့ရဲ့ရန်ဖြစ်လိုက်ပြန်ချစ်လိုက်နဲ့တန်ရောစင်တွေကပိုခိုင်မြဲနေတာကိုတွေ့ရပါတယ်ဒါပေမဲ့လာရီကဂျုံကိုလူစီပြန်သွားဖို့တိုက်တွန်းခဲ့ပါတယ်ဘာလို့လဲဆိုတော့ဂျုံဟာလူနဲ့ရှိနေချိန်မှာပိုပြီးပြောနေတယ်လို့သူကထင်ခဲ့လို့ပါဒါနဲ့ဂျုံဟာလူနဲ့အတူကောင်းကင်ဘုံမှာအခြေချလိုက်ပါတယ်ဒါပေမဲ့အချိန်ကြာလာတဲ့အမျှသူမဟာတခုခုလိုအပ်နေတယ်လို့ခံစားလာရတယ်သူမနေတိုင်းတွားကြည့်မိတာကလာရီနဲ့အတူဖြတ်တန်းခဲ့တဲ့ဘဝမတမ်းမမိုရီတွေပဲဖြစ်နေပါတယ်လူနဲ့ရှိတဲ့အချစ်ကပေါ်ပါတဲ့လူငယ်အချစ်ဆိုရင်လာရီနဲ့ရှိတဲ့အချစ်ကတော့အခက်အခဲပေါင်းစုံကိုအတူကြော်ဖြတ်ခဲ့တဲ့ဘဝကြီးတစ်ခုလုံးဖြစ်နေခဲ့တာပါနောက်ဆုံးမှာတော့ဂျုံဟာသူမတကယ်ချစ်တာလာရီဆိုတာကိုသိသွားပြီးစီကန်းတွေကိုချိုးဖောက်ကလာရီရှိရာစီကိုစွန့်စားပြီးပြန်လာခဲ့ပါတော့တယ်ဇလန်လေးရဲ့အဆုံးမှာတော့သူတို့ဇနီးမောင်နှံဟာသူတို့အတူတူဖြတ်တန်းခဲ့တဲ့အိမ်လေးနဲ့ပတ်ဝန်းကျင်လေးတိုင်းဖန်တီးထားတဲ့ကောင်းကင်ဘုံလေးမှာထာဝရအတူတူပျော်ပျော်ရွှင်ရွှင်နေထိုင်သွားကြပါတော့တယ်ဗျာဒီစကားလေးကတော့ပြည့်စုံတာထက်ကိုဘေးနားမှာအမြဲရှိနေတဲ့မေတ္တာတရားကသာအဖိုးတန်ဆုံးဆိုတာကိုပြသသွားတာပဲဖြစ်ပါတယ်ဒီစကားလေးကတော့ကျွန်တော်တို့ကိုသင်ခန်းစာတစ်ခုပေးသွားပါတယ်တခါတလေမှာကျွန်တော်တို့ကပြည့်စုံတဲ့အရာတွေကိုလိုက်ရှာနေတတ်ကြပေမဲ့တကယ်တမ်းကိုဘေးနားမှာရှိနေတဲ့ရိုးရှင်းတဲ့မေတ္တာတရားကသာအဖိုးတန်ဆုံးဆိုတာပါပဲဇလန်လေးကိုကြိုက်နှစ်သက်တယ်ဆိုရင် like နဲ့ share လေးလုပ်ပေးသွားကြပါဦးနော်